နဂါအေပီအန်ဒီပြည်နယ်မြို့တော်လွိုက်ကော်ကိုအလုံးစုံပြန်လည်ထိန်းချုပ်နိုင်မှုအင်အား900ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းထိုးစစ်ဆင်လာတာကြောင့်မကြာခင်မှာတိုက်ပွဲတွေကြီးကြီးမားမားဖြစ်လာနိုင်တယ်လို့ပီအန်ဒီမျိုးသားများကာကွယ်တဲ့ KNDF ဘက်ကပြောပါတယ်စစ်ကောင်စီတပ်နဲ့ပိုးမျိုးသားတပ်မတော်ပီအန်ဒီပြည်သူစစ်တပ်ဟာတော်လှန်ရေးတပ်ဖွဲ့တွေထိန်းချုပ်ထားတဲ့ရှမ်းပြည်နယ်တောင်ပိုင်းစီစံမြို့ကိုသိမ်းပိုက်ပြီးတဲ့နောက်တောင်ဘက်မှာရှိတဲ့ကင်းဒီပြည်နယ်တဲကိုဆက်လက်ထိုးစစ်ဆင်လာတာဖြစ်ပါတယ်။အင်အား900ကျော်ပါဝင်တဲ့စစ်ကောင်စီစစ်ကြောင်းဟာလက်ရှိမှာလွိုက်ကော်မြို့နယ်တဲကိုရောက်ရှိလာပြီးစီစံမိုးပြဲလွိုက်ကော်ကာလမဆုံရလမ်းခွဲမှာဖြန့်ခွဲနေရာယူထားတယ်လို့သိရပါတယ်။စစ်ကောင်စီစစ်ကြောင်းဟာစီစံနဲ့လွိုက်ကော်မြို့ကြားမှာရှိတဲ့လွိုင်းလင်းလေးမြို့ကိုပြန်သိမ်းပြီးတော့စီစံမိုးပြဲလွိုက်ကော်ကိုသွားနိုင်တဲ့လမ်းစုံကိုရောက်ရှိလာတာဖြစ်ပါတယ်။ကင်းဒီမှာတံပြန်ထိုးစစ်အရှိန်မြင့်မှုရောက်လာတဲ့စစ်ကောင်စီစစ်ကြောင်းအခြေအနေနဲ့ပတ်သက်လို့ KNDF ရဲ့ပြန်ကြားရေးတာဝန်ခံပြောတာကအရှမ်းပြည်နယ်စီဆိုင်မြို့ဘက်ကနေလက်ကော်မြို့ကိုအင်အား900ကျော်ပါတဲ့စစ်ကြောင်းနဲ့စစ်ကောင်စီကလက်ကော်မြို့နယ်တဲကိုစစ်ကြောင်းပြန်ထိုးနေတာဖြစ်ပါတယ်စီဆိုင်ကနေလာတဲ့စစ်ကြောင်းကမတ်လအကုန်လောက်ကလေးကဟိုစစ်ကြောင်းထိုးလာတာဖြစ်ပါတယ်စစ်ကြောင်းတောက်လျှောက်ထိုးပြီးတော့စီဆိုင်ကနေဆင့်စီဆိုင်ကနေဒီလွယ်လင်းလေးမြို့နယ်ဖက်ကိုရောက်လာလဲလာတယ်လွယ်လင်းမြို့ကိုရောက်လာတယ်ပေါ့နော်လွယ်လင်းမြို့ကနေပြီးတော့မှအခုလက်ကောမြို့နီကိုရောက်လာပြီပေါ့နော်ဆိုတော့သူတို့အရင်လက်လုံးဆောင်ရှောင်းခဲ့ရတဲ့ဒီနေရာတွေကိုတော့သူတို့ပြန်ပြီးတော့မှစစ်ကြောင်းထိုးတဲ့အခြေအနေမျိုးဖြစ်နိုင်တယ်အခုဒီလက်ကောမြို့နယ်ထဲကိုရောက်လာပြီဆိုတော့လက်ကောမြို့နယ်ထဲမှာလည်းဟိုအကြခင်တော့ဟိုတိုက်ပွဲကြီးကြီးမားမားတွေဟိုဖြစ်လာနိုင်တယ်ပေါ့နော်စစ်ကောင်စီစစ်ကြောင်းကို KNDF ပါဝင်တဲ့ KNI တော်လှန်ရေးပူးပေါင်းတပ်တွေကကြားဖြတ်တိုက်ခိုက်ပေမဲ့ရက်တက်နဲ့အထီတော်ဟန့်တားနိုင်ခြင်းမရှိသေးပါဘူးစစ်ကောင်စီစစ်ကြောင်းဟာ drone နဲ့ကင်းထောက်တာတိုက်ခိုက်တာတွေကိုအားပြုပြီးရွေ့လျားလာတယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်တွေစီကနေသိရပါဗျမြေပြင်ချင်းတွေကိုသိရှိတဲ့လွိုက်ကော်မြို့နယ်ဒေသခံတဦးကလည်းစစ်ကောင်စီစစ်ကြောင်းဟာ KNI ကိုတံပြန်ထိုးစစ်ဆင်ဖို့အင်အားရာချီပြီးတက်လာတာမှန်ကန်တယ်လို့ခုလိုပြောပါတယ်စစ်ကြောင်းထိုးလာတာဟုတ်တယ်။လွိုင်းလင်းလေးမှာရောက်နေတယ်ပေါ့ကျွန်တော်တို့စကြားတဲ့အချိန်လွိုင်းလင်းလေးမှာရောက်နေတယ်။သူတို့ကစစ်ကြောင်းလည်းများတယ်လူကြီးလည်းများတယ်။အင်အားက900မကောက်ဘူးထင်တယ်။သူတို့အတွက်ကအဲ့ဒီလမ်းကြောင်းတစ်ပေါက်ပဲလွတ်တာ ው စစ်ကြောင်းကထိုးတော့ထိုးလာမှာပဲ။လွိုင်းကောသူတို့ကပြန်လဲပတ်ဖို့ကြိုးစားနေတာပေါ့။ဒီဘက်ကရဲဘော်တွေလည်းသွားပြီးကတောက်လုပ်ဖို့တော့ပြင်ဆင်နေကြတယ်ဗျ။ပြီးခဲ့တဲ့နှစ်နိုဝင်ဘာလ17ရက်နေ့ကစတင်တဲ့တစ်လီလုံစစ်စင်အတွင်းလိုက်ကော်မျိုးရဲ့နေရာအများစုကို KNI တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကထိန်းချုပ်ထားပါတယ်။လက်ရှိမှာတော့တစ်လီလုံစစ်စင်ကာလကျော်လွန်သွားပြီဖြစ်ပေမဲ့နောက်ဆက်တွဲနေမြေစိုးမိုးမှုနဲ့နေမြေလုံခြုံရေးတိုက်ပွဲတွေကြိုကြားဆက်ဖြစ်နေတယ်လို့ KNDF ကပြောပါတယ်။ KNI ရဲ့ပြည်နယ်မျိုးတော်လိုက်ကော်ဟာအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရုံးထိုင်တဲ့နေပြည်တော်နဲ့ဆိုရင်မိုင်130ကျော်ပဲဝေးပါတယ်ခင်ဗျာ။